တိုင်းပေါ်ရှောင်းနေပါတယ်ရှင်လုံပန်းတုံနဲ့အောက်ကမင်းသမီးတွေဖြစ်ပါတယ်အမလေးတော့ဒါကတော့ကျိုးသလောက်အလှဆင်တဲ့အကိုကြီးတွေဖြစ်ပါတယ်ဟုတ်ဒါကတော့ဘာကောင်ကြီးလည်းမသိပါဘူးရှောက်ရတာတော်တော်မောပါတယ်ဒီကတော့ကျွန်တော်တို့ရဲ့ဇက်လိုက်ကြော်ကြီးဖြစ်ပါတယ်ဒါကတော့ချစ်သူနှစ်ဦးဂုံတွဲရှောက်မဲ့လမ်းလေးဖြစ်ပါတယ်ဒါကတော့ဒဲငန်းကြီးပါဒါကတော့မိချောင်းလို့ခေါ်ပါတယ်ဒါတွေကတော့မင်းသမီးတွေပါတော်ပါပြီကျွန်တော်လည်းမောပါပြီ